အာဏာသိမ်းစစ်ကောင်စီရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုဦးဆောင်တဲ့ဒုတိယဗိုလ်ချုပ်ကြီးရာပြည့်နဲ့ဒုတိယဗိုလ်ချုပ်ကြီးငြိမ်းခင်းစောဦးတို့ဟာမေလ28ရက်နေ့နဲ့ဇွန်လ4ရက်နေ့တွေမှာတောင်အောင်ဆန်းစုကြည်ကိုနေပြီးတော့ထောင်တွင်တွားရောက်တွေ့ဆုံခဲ့တယ်လို့သိရပါတယ်။အခုလိုအာဏာသိမ်းစစ်ကောင်စီဘက်ကအရာရှိကြီးတွေနေပြီးတော့ကျင်းထောင်တွေကတောင်အောင်ဆန်းစုကြည်ကိုတွေ့ဆုံတာဒါပထမအကြိမ်ဆုံးဖြစ်ပြီးနိုင်ငံတော်ဝန်လက်နက်ကိုင်အုံကြွမှုကျေပြန့်လာတာကိုဝင်ရောက်ထိန်းချုပ်ပေးဖို့ဖြစ်ကြောင်းဒီအကြောင်းကိုသိရှိထားတဲ့ ARD ရဲ့သတင်းရင်းမြစ်ကပြောပါတယ်။အခုလိုစစ်ကောင်စီဘက်ကကမ်းလှမ်းချက်ကိုဒေါက်ဆန်းစုကြည်ဘက်ကဘာမှပြန်လဲတုံ့ပြန်ပြောဆိုတာမရှိဘူးလို့လည်းသိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးအမျိုးသားဒီမိုကရေစီဖွဲ့ချုပ် LND ကို ARD ကသဘောထားတောင်းခံရမှာပါတီအနေနဲ့သိရှိထားမျိုးမရှိပေမယ့်အာဏာသိမ်းစစ်ကောင်စီအနေနဲ့ဒေါက်ဆန်းစုကြည်နဲ့တွေ့ဆုံဆွေးနွေးတာမျိုးကိုမလုပ်ဘဲမြမအရေးကိစ္စပြေလည်ရေးလမ်းစာရနိုင်မှာမဟုတ်ဘူးလို့ LND ပါတီရဲ့ပြောရေးဆိုခွင့်ရှိသူဦးကျော်ထွေးကစာပြန်ပါတယ်။ကောင်းဆန်းစုကြည်နေနဲ့ကျေပြန့်လာတဲ့ပြည်တွင်းလက်နက်ကိုင်ပြိပခါတွေရက်စဲဖို့ငញ្ញံရေးတွေဝိုင်းဝန်းကူညီလုပ်ကင်ပေးဖို့ရုံတိုင်းတန်လင်းမြို့နယ်ကတဘာဝရိတ်သာဆရာတော်အရှင်ဥရမသာရကလည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာရကသူရဦးတင်ဦးနေကိုဇွန်လ10ရက်နေ့ကတွားရောက်တွေ့ဆုံပြောဆိုခဲ့ပါသေးတယ်။ဒါဟာဒုတိယဗိုလ်ချုပ်ကြီးရာပြည့်တို့ဒေါက်ဆန်းစုကြည်ကိုတွားပြောတာအဆင်မပြေလို့ဥရမသာရကိုဦးတင်ဦးစီလွှတ်ပြီးနားချခိုင်းတာလို့လည်း ARD ရဲ့သတင်းရင်းမြစ်ကဆိုပါတယ်။စစ်ကောင်စီအနေနဲ့အကျိုးမြတ်ရနိုင်မလားဆိုတဲ့စိတ်နဲ့တွေ့ဆုံတာဖြစ်နိုင်တယ်လို့လည်းအကြမ်းမဖက်အာဏာဖီဆန်လှုပ်ရှားမှု CDM မှာပါဝင်ခဲ့တဲ့ဗိုလ်ကြီးညီတူတာကပြောပါတယ်စစ်ဗိုလ်ချုပ်တွေဒေါက်ဆန်းစုကြည်ကိုသွားတွေ့တဲ့ကိစ္စမှာကျွန်တော်မြင်မိတာအရင်ကာလတွေမှာဒေါက်ဆန်းစုကြည်ဟာလက်နက်မကင်တဲ့လမ်းစဉ်ကိုဒီဇိုင်းမမတ်ကင်ဆွဲထားတယ်နောက်1990ကာလတွေမှာဆိုလဲတခြားဒီလက်နက်ကင်ရဲ့အဖွဲ့တွေနဲ့ပြည်တွင်းရဲ့ပါတီနိုင်ငံရင်းနေရတီးကြစီဖြစ်တယ်ဆိုရဲပုံစံမျိုးနဲ့သွားခဲ့ဆိုအခုအချိန်နေမှာဒီလိုမျိုးဆက်ရှိနေအောင်မလားဒီလိုမျိုးဆက်ပြီးတော့ရှိနေတယ်ဆိုရင်ပြည်သူလူထုနဲ့တော်ဆန်စုကြည်နဲ့ချားထဲမှာဟာသွားမလားလို့သူတို့ကအကျိုးမြတ်ရနိုင်သလားဆိုပြီးတော့ချင်းခဲ့တဲ့သဘောလို့ကျွန်တော်မြင်ပါတယ်ဗျ